အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်ပို့ပို့လိုက်လွင့်ပြီးဇေယျောင်းနဲ့အပေါ်ဝေဖန်ကြွတင်နေကြတဲ့သူတွေကိုတည့်ဖြဲလိုက်တဲ့တောင်းဝေရဲ့အကြောင်းလေးပဲဖြစ်ပါတယ်နော်တရုတ်ဆောင်တယောက်ဖြစ်တဲ့တောင်
ဆိုတော့တယောက်ဖြစ်ပါယက်ဒီနေပြီးကိုပိုင်တခြင်းနဲ့ညာစာကိုလည်းတိဆုံနေသူတယောက်ဖြစ်ပါတယ်ဒီကနေ့မှာတော့တောင်ဝေကနိုင်လွင့်ဇေယောင်မီအလုပ်တွေပြန်လဲလောက်ကနေပြီးဖြစ်တဲ့ပူပူကိုဝေဖန်ဆုံးချသူတွေကိုသူရဲ့အမြင်နဲ့ပြန်လဲတုံ့ပြန်လာခဲ့တာကိုတွေ့ရပါတယ်ခင်ဗျာ တောင်းဝေကပူပူကဘွားသူတယောက်ရဲ့ယက်တီနေရတာသူလုံးမသူဆိုင်ရမှာသူ့ရှေ့ရဲ့အတွက်သူလုံးတင်တာလုံးတင်လုံးတာကိုလူတိုင်းဇေယောင်နေကြတာကိုဘာလိုက်လောင်နေကြတာလဲတချို့လူတွေဆိုပြီးပူပူဟာမိဘဆွေမျိုးမရှိသူမို့သူ့ဘွားကိုသူ့ဘာသာယက်တီနေရတာဖြစ်ပြီးအခုလိုအချိန်မှာသူမအနေနဲ့လုံးတင်တာလုံးနေတယ်လို့ပြောလာတာပဲဖြစ်ပါတယ်တောင်းဝေကတော့ပူပူနဲ့အရင်ကလေးကခင်မီရင်းနှီးခဲ့သူဖြစ်ပြီးပူပူတယ
ားလေပြီးခဲ့တာပဲဖြစ်ပါတယ်เนาะ